ကျမတို့ message တက်ဖြစ်ပါတယ်အဲကျမတို့ကတော့ blooming ပတောက်ဆိုတဲ့ organization ပေါ့နော်အဲအဲ့ဒီမှာပြည်သူ့စစ်သားဇနီးများရဲ့ breaking brainwash ရဲ့ဆိုပြီးတော့ဟို project နှစ်ခုလုပ်နေတာပေါ့နော်ဆိုတော့ကျမအမျိုးသားကတော့ CDM ဘွေးကိုထပ်မြက်ဖြစ်ပါတယ်ဆိုတော့ကျမရဲ့ background အနေနဲ့ကြတော့ကျမကအာ pharmacy ပေါ့နော်ဒီစီးပွားပညာနဲ့ဖွဲ့ရပါတယ်အာအတမွေဝမ်းကြောင်းတာတော့ကျွန်မဟိုတယ်ကစီးဆက်မားကတ်တင်းမန်နေဂျာတယောက်ဖြစ်ပါတယ်ကျွန်မအမျိုးသားကကြတော့ဒီစစ်ထဏာချုပ်တစ်ခုอ่ะပေါ့เนาะဦးစီးအရာရှိတက်ရတဲ့အာဘူကြီးတယောက်ဖြစ်တယ်ပေါ့เนาะဆိုတော့ဒီမမျော်လင့်မဲနဲ့ဒီခုတ်ပေါ့เนาะအာနာစစ်တကအာနာတိတ်နေအချိန်မှာအဲကျွန်မကကြတော့ပြည်သူစစ်စစ်တယောက်ဖြစ်တယ်ဆိုတော့ပေါ့เนาะကျွန်မကကြတော့လုံးဝဟိုလက်မခံနိုင်ဘူးပေါ့เนาะလက်မခံနိုင်တော့အိနီကစလို့ကျွန်မအမျိုးသားကိုကျွန်မအတိုက်တွန်းဖြစ်တယ်ရှင့်အာဒီစစ်အာနာတိတ်နေဆိုတာကျွန်မတို့ပြည်သူလူထုတည်းလုံးကလုံးဝမခံမရက်နိုင်ဘူးဆိုတော့အကြောင်းပြပြဖြစ်တယ်ပေါ့เนาะဒီစစ်တက်အာနာမသိငင်တော့ကျွန်မစစ်တက်ထဲကို light ဖူးတယ်ပေါ့เนาะအ light ဖူးတဲ့အခါမှာစစ်သားတွေကိုမြင်တာဒီလိုစစ်သားတွေမဟုတ်ဘူးပေါ့เนาะဟိုပြုံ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 ပဲအေးစစ်စီပဲပေါ့เนาะဆိုတော့ဒီစစ်တက်အာနာသိငင်ရဲ့အချိန်မှာလေဟိုမျက်လုံးရေးရေးကြီးနဲ့တနက်တည်းလိုက်ပြဲအဲ့လိုမျိုးဆိုတော့လေအဲ့အော်ရေကျွန်မလည်းမမြင်ဘူးပေါ့เนาะဆိုတော့အဲ့တစ်ပိုင်းတစ်ထိုင်မှာစဉ်းစားမိတာဟိုတိုင်းရင်းသားဒေသတွေမှာဟိုရှိခစ်တွေတော့ဆိုလို့ရှိရင်တက်ပစ်တာတော့ main clip တွေကိုဆိုရင်အာရမပြုတ်ကျင်တာလို့ဆိုတော့အော်ဒါဟုတ်ပါပဲပေါ့เนาะဒီလောက်မီဒီယာတွေကင်မရာတွေချိန်ထားတဲ့နေရာမှာတော့မှသူတို့ကဒီလိုရရဆက်ဆက်ကျူးလွန်နိုင်နေဆိုရင်ဘာမှမရှိတဲ့ဒေသတွေမှာသူတို့ကျူးလွန်ခဲ့ရေဆိုတာဒါအမှန်မင်းဆိုတော့အဲ့ချိန်ကျမှကျမတို့လည်းသိတာပေါ့เนาะအရင်တော့ကျမတို့လည်းဒါစိုက်ဝါးတွေမိခဲ့ကြတာပေါ့เนาะဟိုမဟုတ်ဘူးလားဘာလားမသိဘူးအဲ့လိုပဲထင်တာပေါ့เนาะနောက်ပြီးတော့သူတို့ဖတ်မှလည်းခွာရပြန်ဖြန့်တာရရှိရပေါ့အဲဒါပေမဲ့အဲ့မြောက်ကလာမှာပရဟိတတမားတွေကိုအလိုတနက်တင်နေရိုက်တဲ့အချိန်မှာကျမတို့နှလုံးသားတကယ်မခံနိုင်မခံနိုင်တော့ကျမအော်ကိုပြီးတော့သူ့ဖုန်းခေါ်လိုက်တယ်ပေါ့เนาะခေါ်လိုက်ပြီးတော့ပြောတယ်ပေါ့เนาะအာနင်တို့စစ်တပ်ကဒီမှာဒီလိုလုပ်နေရေပေါ့เนาะအော်ပြုံးတော့ဟေ့ဘာဖြစ်တာလဲဘာဖြစ်လို့ငွာလဲပေါ့တော့အဲ့မဆိုဒီလိုလုပ်တယ်ဆိုတော့ကျွန်မပြောပြတယ်ပြောပြတော့ဟိုအဲ့နဲ့ဟိုဟုတ်ပါမလားပေါ့တော့ဟာဟုတ်ပါမလားလာပြောမနေနဲ့လို့ဒီမှာလို့တေချာကြီးလို့ဗီဒီယိုရက်ကော့ကိုပြလိုက်တာပေါ့နော်စက်တက်မှာဆက်နေမှာလားလို့ဒါနောက်ဆုံးမေးခြင်းပေါ့နော်စက်တက်မှာဆက်နေမှာဆက်နေမယ်ဆိုရင်တော့ကျွန်မဆက်မပေါင်းလိုက်တော့ဘူးပေါ့နော်ဟိုကွာရှင်းကြမယ်ပေါ့နော်အဲအဲ့လိုထိပြောခဲ့ရပါပေါ့နော်အဲဆိုတော့ကျွန်တော်တို့ဇနီးမောင်နဲ့နှစ်ယောက်ပေါ့နော်ဒီကျွန်မအမျိုးသား CDN ဝင်ပြီးရဲ့အချိန်မှာအာဒီလွတ်မြောက်နေမျိုးစတင်ရောက်ရှိရဲ့အချိန်အားစပြီးတော့ကျွန်တော်တို့ဒီတော်လန်ကြီးအတွက်အာဒရက်တာအားပါဝင်ဆောင်ရွက်ခဲ့တာဖြစ်တယ်ပေါ့နော်စနပြဖြိုခွင်းတာတွေကိုလူမဆန်တဲ့လှုပ်ရက်တွေသူတို့အထက်လူကြီးဆိုတဲ့လူတွေကမကောင်းဆိုတော့သူလုံးဝကိုယ်တိုင်ကိုယ်တွေကြုံတဲ့အချိန်လဲကြလဲကြရောအာကျွန်မတို့သူပြောရဲပေါ့နော်သူတော့ဒီမှာဆွန့်ခွာရုံပဲပေါ့နော်ဆွန့်ခွာတဲ့ခါကျရင်ကျမအနေနဲ့ရောတတိရှိရလားလိုက်ရရလားပေါ့နော်ဘယ်လိုစားတောက်နေထိုင်ကြမလဲပေါ့နော်ဘာဖြစ်လဲဆိုဒီစစ်တက်ကိုဒီလိုလုပ်ပြီးဆိုတဲ့ကျမရဲ့ career လည်းအလုပ်တွေရောအလုံးဆွန့်လွန်အောင်မဖြစ်သေးပေါ့နော်ဆိုတော့အရင်းနှီးတွေပြေးဆက်မှုတွေကအရင်ဝကြီးတွေကြီးမယ်ရှေ့ဆက်ပြီးတော့ဘာဖြစ်မလဲဆိုတာလည်းကျမတို့မခံမနိုင်ဘူးမသိနိုင်ဘူးပေါ့နော်အဲပထမဆုံးလုပ်ရမယ့်အရာတစ်ခုကတော့အသက်ပြေးလွန်အောင်ပြေးရမယ်ပေါ့နော်အပြင်းစင်စရာရှိတာရေပြင်ဆင်ရတယ်ဟိုပြီးတော့သူ့ကိုလည်းပေါ့နော်ဟိုအချိန်မတိုင်ငယ်မိသွားမှဆိုလို့ပေါ့နော်ဟိုကလောက်ပါအဲဒီမှာအရန်ကိုစိတ်ပါတဲ့ပုံမျိုးနဲ့ပဲဆက်လက်ပြီးနေနေပါဘာလို့ဆိုတော့သူ့အတွက်စိုးရင်လို့ပေါ့နော်အဲစစ်တပ်ကအဲ့လိုဖုန်းတွေနှိမ့်လိုက်ဆက်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီစစ်ထဏာချုပ်တခုက G3 တယောက်ပျောက်သွားတယ်ဆိုတာကအာတမမှုတွေဒီတိုင်မှုတွေကတော်တော်ပြဿနာရှိတယ်ဆိုတော့အဲ့လိုရှင်းဆိုင်လိုက်တယ်ပေါ့နော်ဟိုဖုန်းတွေပါဆက်တယ်ဆိုလဲနားထောင်လိုက်တယ်ဖြီးလိုက်တယ်ပေါ့နော်ကျွန်မမသိဘူးပေါ့နော်သူပြရောက်သွားလဲကျွန်မမသိဘူးကျွန်မနဲ့လည်းဆက်သွယ်မရှိဘူးပေါ့နော်အဲဒီအတွက်လည်းကြိုတင်မြုပ်ပြင်ဆင်ရတဲ့အပိုင်းကြီးရှိခဲ့တယ်ပေါ့နော်သူ့မှာလည်းအခက်ခဲအများကြီးရှိရပေါ့နော်ဟိုစစ်တပ်ကပြေးတာကိုမိသွားလို့ရှိရင်လည်းပြဿနာဟိုဘက်မှာသူလည်းရှင်းဆိုင်ရမှာအကြီးကြီးပေါ့နော်ဆိုတော့အကွက်ကြကြလေးလုံးမှာပဲအဆင်ပြေမယ်ပေါ့နော်ဆိုတော့သူရဲ့ဒီလူကြီးကရုတ်တရက်ပြောင်းရွှေ့ရတဲ့အခါမှာအခွင့်အရေးပေါ့နော်ချက်ချင်းတော့ဟိုအဲ့နေရာကနေပြောင်းလို့မရအောင်အဲ့လိုမျိုးသူရတဲ့အချိန်မှာအခွေးတူပေါက်တွေပါရနေသူတိုးခဲ့ရတယ်ပြောရတယ်ပေါ့နော်ကျွန်တော်တို့သွားမယ့် destination အဆင့်ဆင့်ကိုဘယ်လိုပြောတော်တယ်လဲဖြစ်ရတယ်အဲ့အဲ့လိုမျိုးပေါ့နော်တချို့ gate တွေဆိုရင်ဖြတ်ဖို့ဆိုရင်တော်တော်ကြီးကိုသူကြောက်တယ်လို့ပြောရတယ်ပေါ့နော်ရုပ်တွေလည်းဖြတ်ရတာပေါ့နော်ဘာလို့ဆိုတော့ဒီစစ်တပ်ကလူတွေကြာသူ့ကိုအကုန်လုံးသိနေခါကြပါပေါ့နော်
အဲ့ဒီမှာသူ့ရဲ့လွတ်မြောက်မှုကိုတစ်ခေါက်တွေ့ရရဘူးမမရရပါတော့ဂိတ်တွေဆင်းဆင်းမှာအဲ့ချိန်မှာအရန်စစ်တဲ့အချိန်ပေါ့နော်စစ်တဲ့အချိန်မှာသူတယောက်ထဲကို6ခါလောက်သူအစ်စ်ခံလိုက်ရကျွန်တော်တို့ဒီဂျိုးတဲ့နေရာလေးရောက်လေးရောက်တော်မီပေါ့နော်အရှိမခိတ်ရှိသေးလားဆိုတော့ကျွန်မမရှိတော့ဘူးလို့ပြီးသွားပြီလေလို့အရှိမလို့မီးပွိုင်မရှိတော့ဘာဂိမ်းမဆစ်စရာမရှိတော့ဘူးပေါ့နော်အဲ့ဆိုထခုံတော့ပေါ့နော်ပျော်လိုက်တာပေါ့နော်ဒါသူ့လွတ်မြောက်သွားပြီပေါ့နော်လမ်းတဝက်လောက်မှရှိတော့ဆိုရင်လည်းနောက်ဆုံးပိတ်တဏီယာယာမှသူ့မှာဝင်ပုံဝင်အိတ်ရတယ်ဆိုရင်တော့မှကြောက်နေတာပေါ့နော်မအိတ်ရဘူးပေါ့နော်နောက်တစ်ခါဘာလဲဆိုတော့စစ်သားတွေကဘယ်လိုလဲဆိုတော့သူတို့ဆိုလို့ရှိရင်ဒါသူတို့ဟိုလိန်မာတဲ့အပိုင်းမှာပါတယ်ပေါ့နော်မိဘတွေကဘယ်လိုပြောထားလဲဆိုတော့အုတ်ထင်းသူတွေကဘယ်လိုပြောထားလဲဆိုတော့ဟိုစစ်တပ်ထဲမှာပြဿနာမဖြစ်အောင်ဒါနေကျန်တာသူတို့အကုန်လုံးပံ့ပိုးပေးမယ်စစ်တပ်ထဲမှာပြဿနာဖြစ်ရင်တားပေါ့နော်မင်းလေးဒုက္ခရောက်မယ်တို့ရီလည်းဒုက္ခရောက်မယ်အမြဲတမ်းမှာဒီလိုမျိုးဆုံးမထားတဲ့ခါကျတော့ဟိုဒီလိုတက်ကထွက်ပြေးဖို့ဆိုတာသူ့ဘောမှာဘယ်တော့မှမစဉ်းစားခဲ့ဘူးပေါ့နော်ထွက်ရင်တော့မှပဲကောင်းမွန်ပဲပတ်စံနေပုံပေးပြီးထွက်မယ်အဲအဲ့လိုမျိုးပဲအမြဲတမ်းစဉ်းစားခဲ့တဲ့လူဖြစ်တယ်ဆိုတော့ဒါကြီးလို့ဒီလိုကြီးထွက်ရတယ်ဆိုတာဒါလုံးဝမဟာအေယာမစွမ်းစားခံကြီးပေါ့နော်ကျမတို့ဒီပြည်သူစစ်သားဇနီးများပေါ့နော်တတ်ထဲကအမျိုးသမီးကဆက်သွယ်ကြပါတယ်ဆက်သွယ်ကြရပေါ့နော်ကျမတို့လည်းကြော်ညာထားတယ်စစ်သားမိမတွေလည်းဖြည့်သည်လုပ်လို့ရပါတယ်ဆိုပြီးကြော်ညာထားရပေါ့နော်ဆိုတော့တချို့အမျိုးသမီးတွေဆိုရင်သူတို့ရှင်လာဖွင့်တယ်တချို့ကကြာသတင်းလာပြီးရမျိုးရှိတယ်ပေါ့နော်ရှိတဲ့အခါမှာကျမတို့သူတို့အတွက်လည်းလမ်းဖွင့်ပေးလိုက်တယ်ပေါ့နော်ဖြည့်သည်လုပ်လို့ရတယ်ဖြည့်သည်လုပ်လို့ရတယ် MOD မှာစာရင်းသွင်းလို့ရတယ်စာရင်းပေးရမယ့် link ကို Telegram link ကိုကျမတို့ပေးရင်ပေးပြီးတော့သူတို့တွေဒီကျမတို့ကိုဟိုသတင်းပေးလို့ရတယ်ပေါ့နော်ကျမတို့ဒီသတင်းကိုတက်ဆိုင်တဲ့သူတွေကိုပြန်ပြီးတော့ပေးပေးမယ်ဆိုပြီးတော့ကျမတို့ကြော်ညာလိုက်တယ်ဘာကြောင့်ကြော်ညာလဲဆိုတော့ဒီစစ်သားမိမတွေကပေါ့နော်တက်ထဲမှာဆိုရင်ဒါသူတို့မအုပ်စုကွဲမျိုးမျိုးရှိရပေါ့နော်တချို့အုပ်စုတွေကကြတော့စစ်အာဏာသိမ်းတာလည်းတည်တယ်မထွက်တာပေါ့နော်သူတို့ကဘာလာပြောလဲဆိုစစ်ခွေးလိုပဲခေါ်ခြင်းခေါ်တဲ့သူတို့မှနေစရာစားစရာရှိရပေါ့နော်ဒါပေမဲ့သူတို့ဒီတစ်ဖက်ကိုဘက်ကူးပြောင်းလိုက်မယ်ဆိုလို့ရှိရင်စားစရာမရှိတော့နေစရာမရှိတော့လိုင်းကမ်းမရှိတော့ပေါ့နော်အဲအဲကြောင့်မလို့စစ်ခွေးလိုပဲခေါ်ခြင်းခေါ်သူတို့ကတော့ဒီလိုင်းကမ်းမှာပဲဆက်နေမယ်ပေါ့နော်ဟိုပြီးတော့နောက်သူတို့ရဲမေတွေချင်းချင်းပြောတာရယ်ပေါ့နော်ဟို PDF တွေကတကယ်လို့သူတို့တက်ကိုလာတိုက်တယ်ဆိုလို့ရှိရင်သူတို့ပြန်မတိုက်ဘူးပေါ့လက်လက်ချရယ်သူတို့ပြန်သူတို့မတိုက်ပါနဲ့ပေါ့နော်သူတို့ကလက်နဲ့ချမှာပေါ့နော်ဟိုတခြားတိုက်ဆရာရှိတဲ့နေရာတာတိုက်သွားလိုက်ယူဆရာရှိတာတာယူသွားလိုက်ပေါ့နော်ဟိုသူတို့အတက်ကိုတော့ချမ်းသာပြီးပါပေါ့နော်ဒီလိုမျိုးကြီးလာပြောတာမျိုးကြီးရှိရယ်ပေါ့နော်နောက်အုပ်စုတစုကကြတော့ဗာလေးဆိုအမျိုးသမီးကအရန်ထက်မြက်တယ်အရန်တက်ကြွားအာအပြင်မှာအလုပ်လုပ်ကြတယ်အဲအလိုမျိုးခစ်လူကြီးဖြစ်တယ်ဆိုတော့သူတို့ယောက်ျားစစ်သားစစ်ဘိုးတွေကိုစီယုံနေပေါ့နော်စီယုံလို့မရတဲ့အခါကျတော့သူတို့ကကွာရှင်းကြရယ်ပေါ့နော်ကွာရှင်းကြတော့အဲ့ဒီစစ်ဘောကနောက်ရှက်မှာအဲ့ဒီစစ်တပ်ကနောက်ရှက်မှာသူတို့စိုးရိမ်နေပေါ့စိုးရိမ်တော့ကျမတို့အနေနဲ့ဘာတွေကောက်ွယ်ပေးနိုင်မလဲပေါ့နော်သူတို့ပေါ့နော်အဲဒီလိုမျိုးလူတွေလာကြရတယ်ပေါ့နော်ကျမတို့ကတော့ဒီအမျိုးသမီးတွေဒီတော်လန်ရေးမှာပါဝင်တော့လေလူလာရတယ်ပေါ့နော်ဟောဘာဖြစ်လို့လဲဆိုတော့ဒီအမျိုးသမီးတွေကကိုယ့်ရဲ့မိသားစုပေါ်မှာလည်းလွှမ်းမိုးနိုင်တယ်ကိုယ့်ယောက်ျားပေါ်မှာလည်းလွှမ်းမိုးနိုင်တယ်ပေါ့နော်ဆိုတဲ့အခါကျတော့ပြောပါသူတို့အမျိုးသားတွေကိုပေါ့နော်ပြောလို့မရရင်လည်းနောက်ဆုံးပိတ်အဟုတ်ပြီဒီခုနလူရန်စားတရက်ကအမျိုးသားတက်ခိုးကပြောတဲ့လိုမျိုးစစ်ခွေးလိုပဲခေါ်သူတို့မှလိုင်းငယ်ရှယ်လာစားရှယ်ဟုတ်ပြီစစ်တက်ကလာစားကိုယူပေါ့နော်အဲဒါပေမဲ့သူတို့ကိုယ်တိုင်ကျမတို့ဖျေးသီးလုပ်လို့ရတယ်ပေါ့နော်သတင်းပေးလို့ရတယ်လုံခြုံစွာနဲ့သတင်းပေးလို့ရတယ်ကျမတို့ဒီသတင်းတွေကိုတက်ဆိုင်ရအောင်ပြန်ပြီးတော့ပြပေးမယ်ပေါ့နော်အဲနောက်ပြီးတော့ဒီဖျေးသီးလုပ်လို့လည်းအကျိုးမရုပ်ဘူးပေါ့နော်ခုနောက်ပိုင်းမှာစုငွေချိမြင့်လာရင်လည်းပြလို့မယ်ဆိုပြီးတော့လုပ်ထားတဲ့အစီအစဉ်တွေလည်းရှိရယ်ဆိုတော့ပေါ့နော်ဆိုတော့ကျမတို့ဒီနေရာမှာဒီစစ်တပ်ထရမျိုးသမီးတွေကိုပေါ့နော်ဟိုဒါလက်တွေ့ကြရတယ်လေဒီဟာဆိုတော့ဒီလက်တွေ့ကြရတဲ့အလုပ်ကိုလှုပ်ဆောင်ခြင်းဖြင့်လေမိမိရဲ့အသက်တခြားပြည်သူတွေရဲ့အသက်ကိုကာကွယ်ရာရောက်ပါတယ်လို့ပြောချင်ပါတယ်အခုနောက်ပိုင်းမှာပေါ့နော်စစ်တပ်ကပြိုတော့ပြိုကြမှာတဤဤနေတော့ပြိုကြနေပေါ့နော်သူတို့တွေမှာဘယ်လိုပြောရမလဲအင်အားကဟိုအနာဆဆတင်းကနေအဲ့လောက်ကြီးကြီးရှိတာမဟုတ်ဘူးပေါ့နော်သူတို့ဒီလိုမျိုးဖိတ်ဖိတ်တာအင်အားတွေပြနိုင်တာဒီတိုင်းကတော့အင်အားမရှိတော့တော့နောက်ဆုံးစစ်ထဏာချုပ်တစ်ခုလုံးမိမှာမှာသူတို့မှာဟိုဘယ်လိုပြောရမလဲအင်အားမရှိဘူးပေါ့နော်ဒီချန်စီယိုတွေအဆောင်တွေပါရင်းနဲ့လက်နက်တွေနဲ့ဒါအားကိုးပြီးတော့ဒါဒီလိုမျိုးနေနေရပေါ့နော်ကျမတို့ကအချိန်တစ်ခုကိုတော့စောင့်ရမှာပေါ့နော်အချိန်တစ်ခုကြာတဲ့အခါမှာစစ်တပ်ကတော့သူ့ဘာသာသူပြူကျသွားမယ်လို့ထင်ပါတယ်ယုံလေးယုံကြည်ပါတယ်ဆိုစစ်တပ်ရဲ့ရွေးကောက်ပွဲကဟို
ဖြစ်မလာနိုင်ဘူးလို့တော့ထင်တယ်ပေါ့နော်ဘာဖြစ်လဲဆိုတော့သူတို့ရောမှာပဲဒီဟိုဘက်တိုက်ပွဲကိုပြေးတက်လိုက်ဒီဘက်တိုက်ပွဲကိုပြေးတိုက်လိုက်ဆိုတော့ပေါ့နော်ဒါပေမဲ့မင်းအောင်လိုင်းရလဲရွေးကောက်ပွဲကိုလုတ်ကိုလုတ်မယ်လို့ထင်တယ်ပေါ့နော်ဒီလိုအခက်ခဲကြောင်ဘာဖြစ်လဲဆိုတော့အောက်မှာဖြစ်ချင်တယ်လို့ဖြစ်ဟိုဘသူတေတေသူမတင်ပြီးရပဲလေလုတ်ချင်လဲလုတ်မှာပေါ့နော်ကျမတို့ပြည်သူလူထုတရက်လုံးအောင်တွေ့မအီသေးဘူးဆိုတာကျမတို့သိတယ်။ဘာဖြစ်လို့လဲဆိုတော့ silent strike တွေပါလုပ်ရင်တော်တော်ကြီးအောင်မြင်တာမျိုးရှိရယ်ပေါ့နော်။ပြီးတော့နောက်တစ်ခါကျတော့ဒီအခုအချိန်ပြည်သူလူထုကအရင်အုံနောက်ကောင်းလဲဟိုဒီတချို့ကိစ္စကျမတို့မစဉ်းစားနိုင်တာမှတို့စဉ်းစားနိုင်တယ်ပေါ့နော်။ဆိုတော့ယူကောက်ဝင်နဲ့ပတ်သက်ပြီးတော့စစ်တပ်ကလုံးဝမကျင်းပနိုင်အောင်တကယ်လို့ကျင်းပနိုင်ခဲ့တယ်ဆိုရင်တော့မှပဲကိုနိုင်တဲ့နေရာနေပြီးတော့မပါဝင်နိုင်အောင်ပေါ့နော်ပြုလုပ်ပြီးကြပါလို့ပြောချင်ပါတယ်။ဆိုဒီစစ်တပ်ထဲကထွက်လာတော့မေးစစ်သားတယောက် defection လုပ်တော့မေးဆိုရင်စစ်တပ်ကဘာလို့ဝါရဖြတ်လဲဆိုတော့လွမြောက်နေမြေပေါ့နော်ဒီတိုင်းရင်းသားနေမြေကိုမင်းတို့သွားခိုးလို့မင်းတို့တပ်ပစ်မယ်အဲမင်းတို့ဓာတ်စာရှိမှမဟုတ်ဘူးစားစရာရှိမှမဟုတ်ဘူးပေါ့နော်အဲအဲကြောင့်မလို့မတော်နိုင်ပေါ့နော်ဒီလိုမျိုးဝါရဖြတ်နေပေါ့နော်ဒီကဘာမှာလဲဒီစစ်သားတွေ defection လုပ်တဲ့နှုံးကဒီမြေຫນွေဥတော်လန်ကြီးကအများဆုံးပဲဖြစ်တယ်ပေါ့နော်အော်နောက်ဆုံးမိတ်ကျမအမျိုးသားကိုထက်မြတ်ကိုယ်တိုင်ကပြောတယ်ပေါ့နော်ဟိုသူ့ဘဝမှာသူအပျော်ဆုံးချိန်ပဲတဲ့ဒီချိန်ရတဲ့ဟိုကျမတို့ကတော့စိတ်မြတ်တာဗောနော်ဟာဟိုဘယ်နာဟိုထွက်ပြေးလိုက်ဒီထွက်ပြေးလိုက်တခါကြောင်းရှင်လဲဟိုဘလို့ဟိုစိတ်ပူပန်ရတာမျိုးရှိရဗောနော်ရှိရောကြတော့တန်းနေပြောတယ်သူတို့ကျမတို့ကစစ်တပ်ထဲမှာမหนีဘူးလို့တဲ့သူတို့စစ်တပ်ထဲမှာหนีဘူးတဲ့အခါကြောင်းဒီငရဲကနေစစ်တပ်ဆွေငရဲကနေလွတ်မြောက်ရတာဟာသူတို့ဘဝမှာအပျော်ဆုံးမေးတဲ့အတောဒီချိန်မှာဘာဒီပဲကြုံတွေ့ကြုံတွေ့ဗောနော်အဲ့ဒုက္ခဟိုဒုက္ခလောက်မကြည့်ဘူးဗောနော်မကြည့်ရဲ့အခါကြတော့သူတို့ပြုံးပြုံးလေးနဲ့ပျော်ပျော်လေးရင်ဆိုင်နိုင်တယ်ဗောနော်အဲဆိုတော့ဒီစစ်တပ်ထဲကဒီစစ်သားတွေလေဗောနော်ဟိုလို့ပြောရမလဲဒီစစ်ကြုံမောကနေပြီးတော့အတိခံပြီးတော့ဘာတွက်တိုက်မှာလဲအပြစ်မှာဒီလိုမျိုးတွေရှိနေတယ်ကျမတို့ဒီဘရောက်ဖူးကိုလည်းလာဆက်သွဲပါပြည်သူစစ်သားဇနီးများကိုလည်းဆက်သွဲလို့ရပါတယ်အဲကျမတို့ကုညီကယ်ဆယ်နိုင်တဲ့အပိုင်းတိုင်းတာအကုန်လုံးကိုကျမတို့ပြုလုပ်ပြီးတော့လှုပ်ဆောင်ပေးနေပါတယ်လို့ဟုတ်ပြောချင်ပါတယ်ဒီဒေါ်လာကြီးကသူတို့ဘလို့ပဲပြည်သူတွေကိုဖိနှိပ်ပြည်သူတွေကလည်းပါဝင်နေစေပဲဖြစ်တယ်ပေါ့နော်အကြောက်တရားနဲ့ကြီးပြင်းခဲ့ရတဲ့မျိုးဆက်ဖြစ်တယ်ကျမတို့နိုင်ငံက62ခုနှစ်ကနေကနေဝင်အာဏာသိမ်းကနေကပေါ့နော်ကျမတို့ဒီမျိုးဆက်တွေရောဒီအကြောက်တရားနဲ့ဆက်ပြီးတော့မကြီးပြင်းနိုင်လို့ကျမတို့တော်လှန်နေမကြီးပြင်းစေချင်လို့တော်လှန်နေကြတာပေါ့နော်ဆိုတဲ့အခါမျိုးမှာတအိုးချင်းစီရဲ့စိတ်ထဲမှာနေဦးဒေါ်လာကြီးဆိုတော့အမြင်နဲ့တထောင်မှရှိနေတယ်ဟိုအဓိကကတော့ဒီရင်ဆိုင်နေရတဲ့ရန်သူရှော့မတော်ဖင်းနဲ့ဆက်လက်သွားမယ်ဆိုရင်တော့နွေဦးတော်လည်းရအောင်ကိုအောင်မှာဖြစ်တယ်ဆိုတာကိုကျမတို့ယုံကြည်ထားပါတယ်ကျမတို့ဒီပြည်သူလူထုတရက်လုံးပေါ့နော်ပါဝင်နေတဲ့နွေဦးတော်လည်းရနှစ်နှစ်ရှိပြီမယ်လဲပေါ့နော်အာမယောစိတ်မပြတ်ပါနဲ့ပေါ့နော်ဘာဖြစ်လဲဆိုတော့ကျမတို့ရင်ဆိုင်နေရတဲ့ရန်သူကအင်အားကြီးရလူစိတ်မရှိရရန်သူမို့လို့ပါပေါ့နော်ဆိုတော့ဟိုပြည်သူလူထုတရက်လုံးကလည်းဆက်လက်ပြီးပါဝင်နေတာကိုကျမတို့တွေ့ရတယ်ဒီတော်လိုင်းအင်အားစုတွေအနေနဲ့လည်းစိတ်တက်မကြပါနဲ့ကျွန်တော်တို့ဒီ CDM မိသားစုများလည်းစိတ်တက်မကြပါနဲ့ຫນွေဦးတော်လိုင်းကြီးကအောင်ကိုအားမှာဖြစ်ပါတယ်အရေးတော်ပုံအောင်ရမည်